အားလုံးပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝတ်ထရိနင်းဆိုလူရှင်းစင်တာမှာကြိုဆိုပါတယ်ကျွန်တော်နာမည်တော်ဆိုးပါကျွန်တော်တို့ဒီနေ့ အရင်ဆုံးကျွန်တော်တို့ဒီပုံရဆိုရင်ကျွန်တော်တို့ဝက်ကိုစပြီးတော့ယူတာနဲ့ကျွန်တော်ဝက်ကိုစပြီးဖွင့်တာနဲ့ကျွန်တော်တို့ဒီဆက်ဆက်အုပ်ဆုံးလေးလာတဲ့သူတွေအနေနဲ့ကျွန်တော်ပြောင်းပုံမှာမရိုက်ပါနဲ့ကျွန်တော်ဘျူးတက်တဲ့ကိုသွားပါဘျူးတက်တဲ့ကဂရက်ဖ်လိုင်းဆိုတဲ့ဟာလေးကိုအမှန်ချင်းအွန်လိုက်ပါဒီလိုမျိုးလေးဖြစ်လာပါလိမ့်မယ်အဲ့ဒီဂရက်ဖ်လိုင်းထဲမှာပါကျွန်တော
တို့ borderline out dilemma bed dilemma nar dilemma ဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီရှာရဲ့အနေထားရအပေါ်ကဒီလမ်မှာဘယ်ညာအောက်ကလမ်မဝက်အနေထားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စိတ်ကြိုက်သွားပြီးလုပ်မယ်ဆိုရင်ကတ်စတန်သွားပါအပေါ်ကဒီလမ်မဘယ်လမ်မဝက်ညာလမ်မဝက်ဘော်တုံးလမ်မဝက်ယူလိုက်ပါအဲ့ဆိုရင်ကျွန်တော်တို့ဒီလိုပုံစံဖြစ်သွားပါပြီ ကျွန်တော်မာဂျင်သတ်မှတ်ပြီးွားရင်တော့အော်ဒီယန်နေရှင်သတ်မှတ်ပါအော်ဒီယန်နေရှင်အနေနဲ့ပေါ်ထရိတ်ကိုစာရိုက်ကိုဒေါင်းလိုင်းနေရေးမှာလားဒါမှမဟုတ်တောင်နောက်ပုံစံထောင်းလိုက်ရေးမှာလားလန်စကိတ်ကျွန်တော်တို့ရှေ့နောက်လဲပြီးတော့ရေးမှာလားကျွန်တော်တို့ဒီစာရိုက်အနေထားရဆိုရင်ကျွန်တော်တို့ပေါ်ထရိတ်ပုံစံကိုရွေးရမယ်စိုက်ကတော့ကျွန်တော်တို့ A4 ไซส์ပြပါမယ်။A4 ไซส์ဖြစ်မယ်เนาะ A4 ไซส์ကျွန်တော်ရှေ့လက်စင်နေမှာတင်ကြခဲ့တဲ့တင်ခန်းစာတိုင်း Microsoft Word Space Layout တက်ရဲ့ပေးစားတဲ့group မှာတင်ကြခဲ့တဲ့တင်ခန်းစာမှာဒီအောက်မှာအညွှန်းလေးတွေပါပါတယ်ဒါလေးတွေကတော့ A4 ဆိုရဒီရှေ့နောက်ကရှေ့သမားနှစ်ကိုလက်မှာတောင်နောက်ကစက်တက်သမားချောက်ကိုလက်မှာရှိတယ်လို့ပြောတာပါ။ဒါပေါ်ရကျွန်တော်ဘာဝင်နေဆိုရင်လက်တာဝင်နေလို့ပါ။โอเคအဲ့တော့က
มาเจอเรานมูนาปุ่นนั่นเลยใช่ไหมอยู่ไหนไหมที่กองเรือเจอเรานั่นสิเนี่ยท่ายาเบเบกูกันนี่เนี่ยไอ้รู้มาสลับมาบีรอดีมาสันดาลูกคนเลยเลวปุ่นเลยปะเป็นจีนเลยส่วนที่มาเจนเลยปะลุยตัวไปเจนเลยปะเกี่ยมมาใครจะเจอเราเจ้าชู้ได้ไปเจนเลยใครจะเองของวันนี้สวยกันบีรอดีอันนี้สวยกันบีรอดีเลยปะ Okay, layout apa tu? Aw mah sahih bahmen. Pidang tu temram zaman yang no. Pidang tu temram zaman yang no. Sudah selonga. Protein ha bahre. Nai yang ten ni bahre. Ada, jenar tu. Aw mah jeme. Sahih me tu jenar tu di mah. Home tag ye found crew dega found mah tu abis tu. Sah tu abis bah. Jenar tu je jene found tu abis bah. Jenar tu pidang tu found tu abis bahmen. Pidang keyboard kan abis tu. Jema found jama. Control shift ko ni bah. Keyboard bah. Jenar tu key me je software ni tu na ulu bahre. Key magic of the English app video. Key magic of the English app video. Pilihan tu di jenar tu Myanmar sana saya paham. Ajar jenar Myanmar loya jenar tu jomlo pilihan tu jira paham. Okay, kasalia di bawah tuan di bawah tuan di bawah masa saya dia pun apa paham. Lebu jenar tu di mana sandali unai leba. Ajar jenar tu pilihan tu tambah Myanmar dengan orang soya. Ajar boleh di paham, boleh di paham. Ajar boleh tu selama leba. Down su temada nyaman angin o. Pin audition tu aje, anak kau leba. Nengen o temada yo. Tama si F ma. Tamu, yang di pasien yang ni dengan awak siapa pasien yang ni awak siapa dengan awak macam mana dengan agak lebih cepat.
တရင်ထုတ်ပြန်ချက်အမှန်တရင်ထုတ်ပြန်ချက်အမှန်29မြေဆောင်2020နစခွန်မြေဆောင်2020လုံးနေဟောနစခွန်မြေဆောင်2020ပြီးရင်1382ခုနဲ့ပုဂ္ဂလိအနာခေါလဲပို့လိုက်ပါဒီဘက်ရောက်ဝင်လဲပို့လိုက်ပါ1382ခုနဲ့ပုဂ္ဂလိယ M နောက်ကတလုံးမှာဒီမှာကျွန်တော်တို့ဘိုးပါနေတယ်တကယ်တော့ဒီစတောင်းကဘိုးမပါတော့ဆက်လက်ပြန်မှလိုက်ဘိုးလေးကိုပြန်ဖြုတ်လိုက်ပါပထမဝါဆိုလာပြည်ကျော်9ရက်ပထမဝါဆိုလာပြည်ကျော်9ရက်2020ပြည်နှစ်ဇူလိုင်လ13ရက်အနာခေါကွင်းစာ2020ပြည်နှစ်ပုဂ္ဂလိဇူလိုင်လ13ရက်ကွင်းပိပင်တိုင်ကြားစာတိုင်ကြားပေးဖို့လာသောမူရေးဆေးဝါးတည်တင်းများနှင့်ဆက်လင်း၍Open Embedded Comma တိုင်ကြားပို့ပြီးတိုင်ကြားပြပို့လာတော့ပြပို့လာတော့မူရရှိဝသတင်းများနဲ့ဆက်လင်း၍မူရရှိဝသတင်းများနှင့်ဆက်လင်း၍ထပ်မံပေါ်ထုတ်ရရှိမှုများထုတ်ပြန်ခြင်းထပ်မံပေါ်ထုတ်ရရှိမှုများထုတ်ပြန်ခြင်းစပိတ်ချာပြီးတော့ရေးပါနော်ပမာစာရေးမယ်ဆိုရင်ဒီမှာကျွန်တော်ဘာလိုွားလဲဆိုရင်ဒီမှာဘိုးပါတယ်ဒါပေမဲ့ကျွန်တော်ရေးတဲ့နေရာမှာဘိုးမပါဘူးအဲ့တော့ပြန်ပြီးဆက်လက်မှတ်လိုက်ပါ shift ကိုပြင်မယ် left arrow key right arrow key ကိုလှုပ်ပြီးတော့လဲဆက်လက်မှတ်လို့ရပါတယ်ပြီးရင်ကျွန်တော်တို့ဘိုးလေးကိုရေးလိုက်ပါကျွန်တော်တို့ပြီးွားရင်ဒီနေရာမှာသွားပြီးတော့ဆက်ပါအကယ်၍မှာဒီနေရာမှာ print preview မပါဘူးဆိုရင်ခဏညနေလို့မပါဘူးเนาะမပါဘူးဆိုရင်ဒီညလေးကိုသွား quiz assess 2ပါကိုသွား print preview က print ကိုနှိပ်ပါဟုတ်ပြီเนาะပြီးရင်မွေးစေဝါနဲ့စိတ်ကိုပြောင်းလဲစေတော့အောက်ကပိုက်ရေးပါမယ်အဲ့လိုမျိုးအောက်ကပိုက်ရေးတဲ့ခါမှာကျွန်တော်တို့ရဲ့ဒီမှာ justify လုပ်ပြီးတော့ရေးပါ center မလုပ်ပါနဲ့เนาะ justify လုပ်လိုက်ပါတက်ကီးခုံတက်ကီးခုံလိုက်ရင်ဒီဘက်ရှိရွှေပါပါနော်တက်ကီးတစ်ချက်ခုံလိုက်တင်အဲ့ဒါတက်ကီးတစ်ချက်ခုံလိုက်မွေးစေဝါနဲ့စိတ်ကိုပြောင်းလဲစေသည်ဘိုးပါနေနော်ကျွန်တော်ဘိုးဖြုတ်လိုက်ပါမယ်မူရဲ့စေဝါနဲ့စိတ်ကိုပြောင်းလဲစေသည်မူရဲ့စေဝါနဲ့ space เนาะအဲကျွန်တော် space ချတယ် space
Sikup dalam si siwa ane ye tasi kau ini ini adua spi si wa ane ye tasi kau ini ini ye tasi kau kue sepi nei ne ye jono di lumiu sari ne kama justify lo chen a be tiba be ma lo wa anji phit ba me a ku yin nei ne di na ma justify yaw daw la tiba ka left yaw daw la san la yaw daw la tadi cha ba nei nei ye atwa pi tu lu dhan ma atwa pi tu okay no di lumiu tan mi lo nyi yaw ba le no pi tu lu du dhan ma Jidu Ludu Tama So we don't know Jidu apa me Pin ni kale Jidu kulu apa me Taki ko ni yao me Kwenza Poten Mui siwa atu teten Mui siwa atu teten So kita jenuh sepi jo Yai tau pahamai Aima ong ma jenuh yai tau ini Di Siya kuali di suai ame ni ayaw dekama Jenuh siya kuali di suai pahamai อาจารย์เนาะကျွန်တော်ဇာတ်ကွက်လေးတွေဆွဲမယ်ဆိုရင် ဒီကွက်ကိုချက်ပါပြီးရင်ဒီကွက်နှစ်ကွက်ကိုထပ်ပြီးတော့ဒီကြားထဲကိုသွားပါဆွဲလိုက်ပါပြီးရင်ဒီကွက်ကိုလည်းထပ်ချက်ခြင်းဟိုသွားပါထပ်ပြီးတော့ဆွဲလိုက်ပါဟုတ်ပြီနော်ကျွန်တော်တို့ဒီလိုပုံစံဖြစ်လာပါမယ်ပြီးမှကျွန်တော်တို့စင်သတင်းလက်ခံရရှိမှုဆိုပြီးတော့စာရေးပါထည့်ပါအဲ့တော့ကိုရေးချင်တဲ့နေရာမှာစာလုံးရင်းနားလေးတဲ့စင် ສາລະຍີຍາລີດັນສິນອຸປະກົດຕາວ່າໄຣເອໂຣກິໂອໄນບາຕະດິນລັກຄັນຍາຊີມູພໍທົບັນຊີອະຍີຢູ່ຫມູເລັບໄຣເອໂຣກິໂອໄນບາພໍທົບັນຊີອະຍີ ဟုတ်ဆိုပြီးတော့ကျွန်တော်ရေးလို့ရပါပြီ။ဟောပြီးတော့အဲ့လားတွေကိုအလဲပိုးခြင်းလဲဆိုရင်ဒီစလုံးတွေကိုဆက်လက်မှတ်လိုက်ပါ။ပြီးရင်ဒီမှာစံတာကိုပို့လိုက်ပါ။သူ့ပုံစံတိုင်းပဲကျွန်တော်တို့အလဲရောက်သွားပါပြီ။ပြီးရင်ကျွန်တော်တို့ဘာမှာစင်ဆော်ရီစင်ဆိုတဲ့ကိုကြရန်ကျင်နော်ကျင်လိုက်ပါ။ကိုလိုရဲ့တလို့ကျင်းကြလို့ရပါတယ်ဒီမှာတိတ်ရေးပါ။ ကျွန်တော်တို့ဒီမှာဒီနေ့တက်ဆိုင်ရာစာရေးထပ်ပြီးတော့ရေးသွားပါပြီးရင်ဒီဘက်မှာထပ်ပြီးတော့ရေးသွားပါပြီးရင်ဒီမှာနှစ်လို့ပါနှစ်ဆိုပြီးတော့ရေးပါမယ်ပြီးရင်ကျွန်တော်တို့ဒီမှာစာရေးရေးသွားပါဟုတ်ပြီနော်ဒီသင်ခန်းစာမှာအဓိကကျွန်တော်ပြောချင်တာကတော့ဒီပုံလေးယူမယ်ပြီးရင်ဇာတ်ယူမယ်ပြီးရင်ကျွန်တော်တို့စံတာမှာထားမယ်ဟုတ်ပြီနော်ဒါဆက်တော့ဘုံတမောင်းဆုံးလေးကျင်းတဲ့သင်ခန်
Vega bonda doi bichang tu tamla nyoma nengeno suya. Ero aisa yebo da.
산다고 뽑아. 뽑아 나서 뽑아 봐우. 비당 수 담마다 미얀마 나이엔도 에수야 안아가봐. 비냐의 우지타나 지금 비냐 우지타나 비냐의 원지 타나 안아가 지금 비냐 우지 타나 꽉 그리네. 저는 이해하죠. 메시 나오지 나오네. 다음에 메디 찾아 우선 리라이 일단 디르묘 그래프 라인이 내야 보기 생기 봐요. 너 오케이. 저는 만린 물로 봐. 예빈 사맵 이거 배마 예보 되죠. 저는 디나라고 클릭 빌어 봐. 만지네 사맵 다나고에 사맵 하나 꽤 뒤까지 뒤까지 사글리 시만 뒤까지 뒤까지 인성 시만 인정 마시면 요 나세 요 하빈아 저너 주가 네네리 로와래 로와래 점로 시우 네네리 탑이요 네네리 도래봐. 오케이 네네리 도매소인 저너로 디나라고 탑 도래봐. 나 다음에 저너 디나 할리 펴라봐매 나세 다 자인 자인의 진 펴다봐라매 나 알로 호시야 와인 저너로 스피 발리네 나 변성 레바 나세 거비나 알로 왜 에이 아우마 저너로 가자리네 레바 빈 디 아우가 샤스웨소 비오지 레바 빈 저너로 아나카오 나우테 아쩌 에야 스픽 내기로 야들며 딱히 공로를 해야 하네. 무이다 그래 인생 진행해서 위로하지 마. 알로드 장성화 이소하네. 나올라드 장마 나올라드 장노네 빈야의 무용도 보너 알라 야올라메 가네. 아구 야올라인 디나라고 도와봐. 스픽 리우 내려봐. 스픽 발리네 도와봐. 이제 다 아구 야오피소인 묘네 묘네 젠야 시무 쇼 소비자 전으로 집 앞이 시외자 시외자 봉마 딱이지자 코마 빈 때때야 와비소인 빈야의 운이타나 콜롬보사 비지다와 하빈아 아이란 전화로 스피 발리 뽑매 딱기리 내매 펴친 신나오다진 펴친 베스피리 내매 빈 아구신진 아나리카와 아이란 전화 예비어디만 지하고리 유매소인 인서트 태그 도와봐 디베 도와봐 제약과가 별로 그래서 콜란 콜란 9구 로 9구 너 파이 로 파이 딜로 표면서 저는 변이 봐 센
Di kuali ya sempit me. Di kuali ya time me. Sanya mi longa. Sanya mi macia. Pin oga kwa diu cheba. ဟုတ်ပြီလားဒီလိုကြီးပါပြီးွားရင်ကျွန်တော်အောက်မှာစာရေးစာရှယ်တဲ့အောက်မှာဒီအောက်မှာနှစ်ဆိုပြီးတော့ထပ်ပြီးတော့ရေးလို့ရပါတယ်နည်းတက်ကြီးခုံမှာဆိုပါလုံငန်းများကိုဆိုပြီးတော့ကျွန်တော်ရေးပါဆိုပြီးတော့ကျွန်တော်ရေးွားရင်ကျွန်တော်တို့ဒါရုံးစာတွေပြီးတော့ပါပြီအကဲမှာကျွန်တော်ရေးနေတဲ့မလောက်ဘူးဆိုရင်စာတောင်းလေးကျင်းလို့ရပါတယ် အဲ့လိုကျင်းကျင်နေဆိုရင်เนาะစီကျင်းကျင်နေစာတောင်းလေးကိုစလမ်းမှာပါပြီးရင်ပေးပါဂရက်ကူတွေကဟုံးတက်ပါဂရက်ကူတွေကဒီနေရာကိုသွားပါကျွန်တော်တို့ဒီမှာဒက်ဖော့အနေနဲ့အာဖတာ30ဖြစ်နေ6လောက်ထားဒီပါမာတီဘယ်ကိုစင်ငယ်ယူလိုက်ပါဒီမှာနည်းနည်းကျင်းသွားပါပြီဟုတ်ပြီเนาะစာတောင်းလေးကျင်းတာအတွက်ကြောင့်မလို့ဒီကောင်တွေကအပေါ်တက်လာပြီးတော့အောက်မှာလွတ်တက်နေရာတွေပို့ပြီးတော့ညားလာပါလိမ့်မယ်เน